ကဲ unboxing လုပ်ပေးခြင်းနဲ့ laptop တော်တော်ရှိပါတယ်ဒါကဘာလဲဆိုတော့Asus VivoBook 15လက်မှဖြစ်ပါတယ်ကဲဒီလို15လက်မှလေးကိုကျွန်တော်အခု unboxing လုပ်ပေးပါမယ်ပါဝင်တဲ့အရာကတော့2 year laptop warranty ပါတယ်နောက်ပြီးတော့1 year battery warranty ပါပါတယ်โอเคဒါကတော့ unboxing အပြောပါကျွန်တော်လည်းအခုမှဖောက်အောင်ဆိုနော်ကဲဖောက်ပါပြီကျွန်တော်တို့ပဲဖောက်တာပါဒါသိပြီးတော့ဒါမှအများကြီးဟလာပပရပါလေမဖောက်တတ်ပါဘူးโอเคဒါမှဒါโอเคဒါပြင်ထုတ်ဖို့တွေပါမိုက်ပါတယ်ဒါကlaptop 8လေးပါနော်โอเคဒါလေးอ่ะဒီလိုဆိုမှလိုက်ပါပြီ yes မိုက်ပါတယ်โอเคဒီကတော့တင်ပြပါမယ်ဒါလေးကိုဖွင့်ရမယ်ဆိုတာကိုကြည့်ပါမယ်ကိုကိုဖွင့်လိုက်လို့ရွာလဲနေပါရဲ့နော်ဒါဒီလိုပဲဖွင့်ရတယ်ဘယ်လိုဖွင့်တာတော့မဖွင့်တော့ဘူးလက်ခွန်းတော်လာဖြစ်ပြီဟေးဘာလဲဒီလိုပဲဖွင့်တာပဲဒီလိုပဲငါဟဲ့တော်တာမိုက်တယ်မိုက်စားဒီမှာနော်ဒါလေးပါတယ် adapter လေးပါတော့မိုက်ပါဒါဆိုရင်ဒါလေးကိုတော့ဒီလိုလေးမှလည်းရပါပြီဒါ laptop လေးပါကဲ laptop လေးကိုပြန်ကျွန်တော်အထဲမှာဗာလေးပါလဲကြည့်အောင်နော်ဒါကဟုတ်တော့ HDD hard disk ပဲအကယ်၍ hard disk ကိုထပ်တက်ခြင်းဒါလေးပေးထားပါတယ်စက်ထဲမှာ hard disk HDD ထပ်တက်လို့ရပါတယ်ဒီထဲမှာတော့ပေါ့ SSD ပေါ့နော် SSD ပါတယ်ဒါ SSD နဲ့โอเคဒါကဘယ်သူမှမဖတ်တဲ့ manual book ကဲဘာပါလဲ manual book က Microsoft ချေးပိုင်းတာက USB 3.1 နော်โอเคဒါဘယ်လိုလုပ်ပေးပါညာတာပေါ့နော်โอเคကဲဒါပါတယ်ဘာမှမပါဘူးဒါပါပဲဒါဆိုကျွန်တော်ဒီဒါလေးကိုပြန်ပြီးကျွန်တော်အနေနဲ့ပြန်သုံးလို့ရတယ်ဟောလဲ eco ဒီရဲ့ဟိုဒါလေးကိုစောက်စင်လေးတို့ပါလေးပြန်စောက်လို့ရတယ်เนาะကဲဟုတ်ပါပြီဒါတော့ laptop သူ့ဘုံလေးနဲ့အောင်ပါတော့မိုက်နော် Asusလား Asus လို့ခေါ်လို့ဒီလိုတန်းကဲမေးရပြန်ပြီးတော့ပါမယ်ကဲဒါဆိုရင်ကျွန်တော်
ဖြစ်တယ် laptop လေးကိုကြည့်ပါမယ် laptop လေးကြည့်ပါမယ် laptop လေးကြည့်ပါပြီဝါအားလိုက်ဒါကို Peacock blue လို့ခေါ်ပါတယ်အဲ့လို Peacock blue လို့ခေါ်တော်တော်မိုက်တာပဲဝါတော့လှပါတယ်ဗျာ Peacock blue ပါဝါမိုက်တယ်Peacock blue မိုက်တယ်โอเคကြည့်ပါ Ryzen 5နော် AMD Ryzen 5 Radeon graphic ပါတယ်ဒီမှာ fingerprint တွေပါတယ်ဒီမှာပါ okay မိုက်တယ်ပလေး laptop လေးပါရယ်လှရယ်ပါရယ်ပလှလာလေး okay ကျွန်တော်ဖွင့်ကြည့်လိုက်ပါနော်ကဲအရန်မိုက်ပါအရန်မိုက်တဲ့ laptop လေးကိုကျွန်တော်တို့ပေါ်ကြတယ်ဒါလေးကဲဘယ်တော့မြန်လဲနော်ကြည့်ပါမယ်ဒီဘယ်လောက်ထိညံ့လဲဆိုဒီဝန်လုံးမသုံးတတ်တော့ပါဘူးလုံးဝမသုံးတတ်တော့ပါဘူးဖြစ်ပါလေပထမဆုံးပြန်ပြီးတော့သုံးချင်းဖြစ်တဲ့ဝန်လုံးဖြစ်နေလို့ခံစားရပါတယ်ကဲကျွန်တော် activity ဖြစ်ပါပြီအားလုံးနော် AMD Ryzen 5ပဲ 3500U with နော် Radeon Vega mobile graphic card နဲ့လာရင်နောက်ပြီးတော့ memory က 8GB 8GB ကိုထပ်တိုးလို့ရအောင်လို့ပြောပါတယ်ဒီမှာ fingerprint ပါအကုန်ပါတော့မှပါကျွန်တော်တော့ဘောကြနေပါဘူးဒီတော့ဘာမှဆင်းရှိတယ်အချင်းမရှိပါဘူးအချင်းမိုက်ပါတယ်โอเคဘောကြပါလေမိုက်စားပါနော်โอเคပိတ်လိုက်ပါပြီ shut down bye bye